အဲ live sale လုပ်ငန်းရဲ့အစတော့2နာရီ1000နဲ့စခဲ့တာဖြစ်ပါတယ်ခင်ဗျပူပေးပါတယ်အထိုင်းကိုပို့ပေးတာဗောကိုကြီးအထိုင်းကိုပို့ပေးပါတယ်အကောင့်ပိုင်ရှင်ချစ်ပါလဲမသိဘူးဗျာအဲ့1000တောင်ပါလေကိုစင်းနဲ့ကိုကျွန်တော်ကနေရဖြစ်တဲ့ကြောင့်မလို့နေရနေကိုစင်းနဲ့ကိုဟာအဲ့မှာအဲဆိုင်ကနေမြို့ပေါ်ကိုတက်ပြောမှအဲ့ဆိုင်တွေကိုသွားပြောမှအာ2နာရီကိုလေးလုံးပန်းတာဗောနော်အာငါရောင်းအောင်လုပ်မယ်ရောင်းအောင်လုပ်မယ်ဆိုပြီးရောင်းတာမန်တက်ကြီးလေးရက်2နာရီလုံးဗောနော်အဲ1000တွက်နော်ညင်းလက်ကျဲဆိုတဲ့ pre-book လုပ်ငန်းဗောနော်အဲ anti war တို့လုပ်ငန်းကနေကျွန်တော်ရန်ကုန်ကိုလာဖို့အဲ့မှာ live sale ကိစ္စနေလာဖို့ဖိတ်ခေါ်ရန်နေကျွန်တော်အခုလက်ရှိတည်ပြောရင်တော့ယုံမလားတော့မသိဘူးခင်ဗျာကျွန်တော်တို့ဒီ TikTok application ကနေကျွန်တော် TikTok တွေဆော့လာကြတယ်ဆော့လာကြတဲ့အခါမှာကျွန်တော် Facebook account မှာ follower အနေနဲ့ဆိုရင်လွန်ခဲ့တဲ့2နှစ်ကပေါ့နော် account မှာ account ဘက်မှာနော် page လုံးဝမဟုတ်ဘူး account ဘက်မှာလွန်ခဲ့တဲ့2နှစ်ကဆိုရင်ကျွန်တော်2နှစ်ပေါ့နော်အဲ့ဝင်းချင်းက account မှာ follower 1000 2000လောက်ပဲရှိတော့ကျွန်တော်တို့ live share အဲ့ချင်းကလေးလာအပ်နေပြီအဲ့ချင်းမှာဟာကျွန်တော်တို့မုံရမျိုးပေါ်မှာတက်ပြုံမှာအထည်ဆိုင်လေးတွေ లై လွင်နေ లై လွင်တဲ့ခါမှာကျွန်တော်တနာယူ9000 2000ယူ10000ရပါတယ်ခင်ဗျအဲ့ကနေစပြုံမှာလှုပ်လာတာအခုဆိုရင်ကျွန်တော်2022နှစ်ကုန်ပိုင်းထီတောင်ရောက်လာပြီပေါ့နော်ဒါလည်းကျွန်တော်ခုလက်ရှိလည်း లై ဈေးတွေနဲ့ဖြတ်တန်းနေပါသေးတယ်ဒါတော့ကျွန်တော်ဘောကအစပေါ့နော်အဲ లై ဈေးလုပ်ငန်းရဲ့အစတော့2000 1000နဲ့စခဲ့တာဖြစ်ပါတယ်ခင်ဗျအဲ့အဲ့တော့လည်းကျွန်တော်မရောင်းရအောင်လားဆိုတော့ရောင်းရတယ်ကို RT RP ရဲ့သူကလေတီးတန့်ကိုရှိရပါတော့ဘလောက်ပဲ follower နင်းနေဘလောက်ပဲ follower များအပိတဲ့သူရှိလာတဲ့အတွက်ကြောင့်မလို့ကျွန်တော်အထည်လေးတွေလည်းရောင်းရတယ်ရောင်းရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့နဲ့အဲလုပ်ငန်းရှင်ချားမှာကြတော့အဆင်ပြေတယ်ခင်ဗျအဲ့လိုမျိုးအဆင်ပြေတဲ့အခါကြတော့ကျွန်တော်တို့အလုပ်တွေများများလေးလုပ်ရတယ်နောက်ကြတော့ live sale တွေများများကြီးလွှင့်ရတာပေါ့နော်ဒါကတော့2နာရီ1000အောင်နေစခဲ့တဲ့ live sale ပါခင်ဗျအဓိကကတော့ကျွန်တော်ကကြတော့အဲအဓိကကိုယ့်ရဲ့လုပ်အားကကိုယ့်ရဲ့ဝင်ငွေကိုယ့်ရဲ့အဲဟောပါတော့ဝင်လာတဲ့ဝင်ငွေကိုနည်းသည့်ဖြစ်စီများသည့်ဖြစ်စီတန်ဖိုးထားတယ်ဒီ2နာရီ1000ဆိုတော့လေဒီ2နာရီ1000နဲ့လုပ်ရတဲ့အချိန်တော့ကိုယ့်အတွက်ဒါအများကြီးပဲလीနော်အများကြီးပဲဘယ်လိုတောင်ပြောရမလဲဆိုတော့အရန်ကဝမ်းသာတော့ဟာငါ့ကို live sale တွေလာအပ်တယ်ဟာ2နာရီ1000အာ1000ဆိုတော့အများကြီးပဲပေါ့နော်အခုလိုအချိန်ပြန်တွေးရင်တော့ရည်ချင်စရာကြီးဖြစ်တယ်ဆိုပေမဲ့သူ့အနေထားသူ့တဲ့အတိုင်းတာနဲ့တော့အဲ့ချိန်မှာတော့ကတော့အရန်လဲဘယ်လိုပြောမလဲအသုံးခံတယ်ပေါ့နော်အဲ့2နာရီ1000ဒါလွန်ခဲ့တဲ့2နှစ်နဲ့ဒီအခုလက်ရှိအချိန်နဲ့ဆိုရင်အဲ့2နာရီ1000နဲ့ပမာဏလေအရန်အဲကွာသွားတယ်ဆိုပေမဲ့လေအဲ့1000ကလေမှန်တယ်မဟုတ်သုံးခံတယ်သုံးခံတယ်ဥမာမုံစားမလားအင်ကြီးဝယ်မလားနောက်ကြတော့ဖုံးပြထည့်မလားဒါကိုယ့်အတွက်အများကြီးသုံးလို့ရရလေအဲ့2နာရီ1000အခု1000အောင်လောက်ကြည့်လိုက်ဘာမှသုံးခံတော့အောင်လဲဆိုတော့အခုကြတော့နည်းနည်းလေးကုန်စည်နှုန်းနေတက်သွားတာလည်းပါတယ်ပေါ့နော်အဲ့တော့ကလည်းပုံမှန်အနေထားလေးဆိုတော့အဲ့2နာရီ1000ကိုအရင်လဲကျင်းနေတယ်ပျော်လဲပျော်တယ်အဲ့1000တောင်ပါလေကိုစင်းနဲ့ကိုကျွန်တော်ကနေရဖြစ်တဲ့ကြောင့်မလို့နေရနေကိုစင်းနဲ့ကိုဟာအဲ့မှာအဲဆိုင်ကနေမြို့ပေါ်ကိုတက်ပြောမှအဲ့ဆိုင်တွေကိုသွားပြောမှအာ2နာရီကိုလေးလုံးပန်းတာဗောနော်အငါရောင်းအောင်လုပ်မယ်ရောင်းအောင်လုပ်မယ်ဆိုပြီးရောင်းတာမန်တက်ကြီးလေးရက်2နာရီလုံးဗောနော်အ1000အတွက်နော်1000အတွက်ဒါအရန်ကိုစူးစမ်းခဲ့ရတယ်အဲ1000တက်ကိုအဲ့မှာဆိုင်ကနေကိုဆိုင်ကနေကိုစီနေကိုနော်အဲ့ကိုစီနေကိုဆိုင်ကနေအဲ့မှာမြို့ပေါ်မှာတက်အဲတနာမြို့ပေါ်တက်မယ်ဆိုရင်တနာရီခွဲတနာရီလောက်ကြာရတယ်နော်အဲ့ဒါကိုညအိတ်အေးအဲ့မှာညအိတ်ပြီးတော့သွားလွင့်ပြန်ရောတာလီပြီးပြန်လာပြီဟာခေါ်ပြန်ပြီလိုက်စခေါ်ပြန်ပြီဆိုသွားတက်ပြီးတော့မှလွင့်ပြန်အဲ့ရောအဲ့ဒါနဲ့2နာရီ1000ဘာနေချိန်နဲ့ပြောပါလေအဲ့တဖြည်းနဲ့ပေါ့နော်အဲ့ဟိုပါဘောနော်လုပ်ငန်းတစ်ခုလင်းလက်ကျဲဆိုတဲ့ pre-book လုပ်ငန်းပေါ့နော်အဲ့ anti war တို့လုပ်ငန်းကနေကျွန်တော်ရန်ကုန်ကိုလာဖို့အဲ့မှာ live sale ကိစ္စနဲ့လာဖို့ဖိတ်ခေါ်ရန်နေကျွန်တော်အခုလက်ရှိတည်ကျွန်တော် live sale တွေပေါ့နော်အများကြီးလောက်ကင်နေရတယ်အနုပညာလုပ်ငန်းမှာလည်းအများကြီးအခွင့်အလမ်းတွေရသွားတယ်ရန်ကုန်ကိုရောက်လာအောင်ခေါ်ပေးတဲ့လုပ်ငန်းရှင်in soup ဘောနော်လုပ်ငန်းစု anti war ဆိုတဲ့အဲကျွန်တော်ရဲ့ကျေးဇူးရှင်ကိုလည်းဒီနေရာကနေကျွန်တော်ဂါရဝပြုပါတယ်လို့ဒါအဲကျွန်တော်ဘောနော်အဲတကယ်လည်းအနုညွတ်လေအဲဒါကျွန်တော်တို့အခုချိန်မှာဘောနော်လာပြီးတော့မှအဲ light တွေမလွန့်ပြစ်တာဆိုရင်လည်းဒါတောင်းမှန်ပါတယ်ကျွန်တော်ဘက်မှာလည်းအများကြီးပဲဘောနော်လုတ်တိလက်ခံတာမျိုးရှိရမှာအားရမျိုးရှိရပါတော့။ဒါသူတို့ကစပြောမှာခေါ်လို့မို့ကျွန်တော်ဒီ live sale ဘဝလေးရောက်လာအလုပ်ပညာဘဝလေးရောက်လာတယ်လို့ပြောရပါမယ်ခင်ဗျ။ဟုတ်။2နာရီ1000ဘဝအနေလေးအဲ့မျိုးပေါ်ကိုတက်ပြီးတော့မှရောက်လာ။အမှန်တကယ်စီဘိုးတော့မကြံအမှန်တကယ်ရင်တော့တိတ်တော့မကြံတတ်ဘူးပေါ့နော်။စီကအပြန်သွားဆိုရင်2000 3000ပြုတ်နေပြီလေ။ပြုတ်နေပြီဆိုတော့ဒါကြံတာကတော့ကိုယ့်ရဲ့ income ပေါ့နော်။အဲ့ဒါလေးရေနောက်ကျတော့အဲတခါကျရင်ဒီ
I've liked it, and I don't know anything. I'll be the greater deal, you know, we sadly way be jarry, to room Louis and Damajano like him at the lab, you might be your last sound, be jarry to lay. I don't fan you lay, Jesu Mite Maracula, she up in here, a fan you lay, the gay gule, Jesu Tine, Jesu Shin you lay, long, long, a gumma me bow, no, but only so, General Leship, Dania, a life day, a so Betty Ledoani, a deal some Betty Ledoani, a tita tita, Lodia, Miamia, literally, a pitta the loom, you to Kaija, and Pitoade. เนาะอะไรนี่โหเลยนาเลยสิจะมาเลยครับเนี่ยแต่ในไหนจะต้องว่าอ่ากูอยากอ่านบ่เนาะคอสองปีเกเรที่บ่เนาะลงงานจะสู้เลยเจสุมย้ายจะมาเลยแต่เทลงงานบ่เนาะจะเอาขอแก่ละแต่แกกูเลยกูที่ไล่ๆเลยเจสุเต็มในลงมาครับเนี่ย แล้วสิว่าบ่เนาะยาวนี่เรนี่เอาเอ็นเลยแต่บูทาร์เอ้ปูบิโอเลยเนี่ยนู้เลยแต่ Abide do le bubio le miala, bono, a ito jamno, go nine, Saint Jen Yashiao, Saint Jenny, we ban now, lacan Yashiao, lacan ebono, go, lacan dine yao, lacan be bade. Tacha de lule, we ban luya bade, kemia genoe, paste my webpage, genoe, and a beauty my webpage, bono, the along genoe leshi in it out, or geno, the nice zone, bono, tea down, le tin hale, bio jado, genoe. เนี่ยลงงานงานยาเลยนุบิญญาจีรีดีเดี๋ยวสั่งจีรีดีไอ้ตาส่วนใหญ่สี่เดือนส่วนใหญ่จะโน่ด้านในตลาดลิ้วเปลี่ยนเปลี่ยวมาประเทศเดียวเปลี่ยนเปลี่ยวมาเมียเวียเปลี่ยวมาลูบาร์ดีเดี๋ยวแล้วจะโน่จีรูเปลี่ยนเสร็จนี่เนี่ยบ่เนาะเมียกูว่าเช่นนั้นนี่รู้เลยมั้งโหบุตรขาดเลยใจเลยกูเย่แผ่นเนี่ยมาดีกว่ากูตาแผ่นเนี่ยมาทาบ่เนาะแผ่นเนี่ยมาตรงที่อาเมชีรอเรนี่ทำอยู่ดังชีบ่เนาะแต่ยงยังต้องมายงเลยไหม
ไม่ใช่ดูส่วนใหญ่มาลูบาร์เลยบางส่วนแล้วส่วนไม่ใช่ลูไม่ลูไม่ใช่ส่วนใหญ่มาอะไรแบบนี้ตัวเดียวมาส่วนแล้วไม่ใช่เลยลูบาร์เลยอะไรมาโกชิลานายเนี่ยลีเนาะโกชิลานผู้พิโยผู้พิโยลูนายเนี่ยวะเนาะอะไรแบบนี้เนี่ยจะน้อยเล็กสี่นี่อะไรอยู่ตีแต่เอาเทนเทนนี่บาร์เลยแล้วสั่งเลยตีแต่เอาเลยอาบิจ้าบ้างลูกพิโยจะมาเลยตีแต่ดีบ่เนาะว่าบ่เนาะผู้พิโยเลยเอาเมียเอาจะน้อยจูดาตัวเอาเมียเอาเมียลายเลยข้าใ
ကိုစက်ပြောလေအားပေးကြပါအောင်စက်ပြောလေချစ်ပေးကြပါအောင်လို့ပြောချင်ပါတယ်ခင်ဗျာ